Ngaro Messi Betalo Yajiyame Ngaro Tandwe Mijani Omabe Ngaro Yeta Chonyelo Twaye Twame Ngaro Twi Miaga Yetwili Omabe Pido da Shema Metiame Yativo Pido da Tiana Tamune Lona Zero Sino Jere Jere Jame Pido Yeta Da Pido Yeta Pido da Tomo Nina Moniata Zero Pido da Ana Shere Komye Zero Sino Jere Jere Jame Pido Yeta Da Pido Yetaမင်္ဂလာပါရှင်မြန်မာနိုင်ငံသူနိုင်ငံသားအပေါင်းကိုစိတ်နှပြချမ်းပါစေဖို့ဆုတောင်းမေတ္တာပို့သလိုက်ပါတယ်။ပတ်စင်တင်ဆက်ပေးနေတဲ့တပတ်တွင်းသတင်းတိုင်ချက်အစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ကျွန်မကတော့အစီအစဉ်တင်ဆက်သူစင်စင်ပါ။ပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့ຫນွေဦးတော်လန်ရဲ့ခုခံတော်လန်ဆက်ဟာအံ့ဩမှင်သက်ရလာအောင်ပြောင်းလဲတိုးတက်မှုတွေကိုမြင်နေရပြီလို့ NUG ယာယီသမ္မတကပြောကြားခဲ့တဲ့သတင်းပဲဖြစ်ပါတယ်။ရေဦးတော်လန်ရဲ့ခုခံတော်လန်စစ်ဟာအံ့ဩမှင်သက်ရလောက်အောင်ပြောင်းလဲတိုးတက်မှုတွေကိုမြင်နေရပြီလို့အမျိုးသားညီညွတ်ရေးအစိုးရယာယီသမ္မတဒူဝါလက်ရှိလာကမတ်လ19ရက်အစိုးရအဖွဲ့အစည်းအဝေးမှာပြောကြားခဲ့ပါတယ်။အခုဆိုရင်ရေဦးတော်လန်ရဲ့ခုခံတော်လန်စစ်ဟာအံ့ဩမှင်သက်ရလောက်အောင်ပြောင်းလဲတိုးတက်မှုတွေကိုမြင်နေရပြီဖြစ်ပါတယ်။အချိန်တိုအတွင်းမှာရှမ်းပြည်နယ်မြောက်ပိုင်းကခုခံတော်လန်စစ်အောင်မြင်မှုတွေကိုမြဝါထင်ထင်မြင်တွေ့ခဲ့ရတယ်လို့အခုလဲရခိုင်ပြည်နယ်မှာတိုင်းသားလွတ်မြောက်ရေးကိုလက်တွေ့ကြကြမြင်တွေ့လာရပြီဖြစ်ပါတယ်။ဒီရက်တပတ်အတွင်းမှာကချင်ပြည်နယ်ဧရိယာအတွင်းကခုခံတော်လှန်စစ်တွေကလည်းအရှိန်ဟုန်ပြင်းပြင်းနဲ့အောင်ပွဲခံလာနိုင်တာကိုထင်ထင်ရှားရှားတွေ့မြင်နေရပါတယ်။ဒါတွေဟာလူလူတရက်လုံးရဲ့အောင်ပွဲဖြစ်တယ်လို့အနှစ်နှစ်လကတိုးမိထားတဲ့တိုင်းသားတော်လှန်ရေးတပ်လုံတွေရဲ့ကျေးဇူးပြုမှုတွေလည်းဖြစ်ပါတယ်လို့ယာယီသမ္မတကပြောကြားခဲ့ပါတယ်။နိုင်ငံရေးအတိတ်သမိုင်းကိုကြည့်ရင်ပြည်တွင်းရေးဖြစ်ရပ်တွေဟာကမ္ဘာအခြေအနေတွေနဲ့ဆက်ဆက်ဖြစ်ထွန်းတာကိုတွေ့ရလေရှိပြီးအခုလို21ရာစုမှာနိုင်ငံတကာရေးစည်းနဲ့ပြည်တွင်းရေးဖြစ်ရပ်တွေကပိုပြီးရွှေ့ရှက်လာတာကိုတွေ့မြင်ရကြောင်းပြည်တွင်းရေးကိစ္စတွေရဲ့ပြောင်းလဲဖြစ်ပေါ်မှုတွေဟာကျွန်တော်တို့ရဲ့ဒေတာရင်းအိမ်နီးချင်းနိုင်ငံတွေရဲ့အထွေထွေရှုမြင်ချက်တွေနဲ့ဆက်ဆက်နေတယ်ဆိုတာမမေ့ဖို့လိုကြောင်းနဲ့ဒေတာရင်းနိုင်ငံတွေရဲ့မူဝါဒသဘောထားတွေနဲ့အဝင်ခွင်ချချိတ်ဆက်ပြီးလက်တွေ့ကြကြစဉ်းစားကြည့်မြင်နိုင်မှုလိုအပ်တယ်လို့ယာယီသမ္မတကပြောကြားခဲ့ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းခုခံတော်လှန်စစ်အခြေအနေတွေကိုကြည့်ရင်တရုတ်နိုင်ငံရဲ့အခမ်းကဏ္ဍကိုထင်ထင်ရှားရှားတွေ့ရမှာဖြစ်ပါတယ်။ဒါအပြင်အခုရခိုင်ပြည်နယ်မှာဆီယနာရှင်စနစ်ချိန်မုံရေးနဲ့ရခိုင်မျိုးသားလွတ်မြောက်ရေးတိုက်ပွဲတွေဆင်နွှဲနေပါတယ်။အဲဒီမှာအိန္ဒိယနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံတွေရဲ့အခမ်းကဏ္ဍကိုလည်းအရေးတကြီးတွေ့မြင်ရမှာဖြစ်ပါတယ်။ထိုင်းနိုင်ငံမှာလည်းမြမအရေးနဲ့ပတ်သက်ပြီးတွန်းတွန်းတိုက်ဆွေးနွေးအပြေရှာတာတွေကိုကျွန်တော်တို့တွေ့မြင်ရပါတယ်။အကြမ်းဖက်စစ်ကောင်စီကစစ်မှုထမ်းဥပဒေကိုအသက်သွင်းဖို့ကြိုးစားနေတာကြောင့်လက်ဆက်ဖြတ်ကျော်ပြည်ပထွက်ခွာမှုတွေလည်းအလုံးရင်းနဲ့ဖြစ်ပေါ်လာတာကိုတွေ့ရပါတယ်။ဒီလိုအောင်ပွဲရလဒ်တွေကိုကျွန်တော်တို့အားလုံးအညီညွတ်ပြုပြီးအနာဂတ်ဖက်ဒရယ်ဒီမိုကရေစီနိုင်ငံသစ်တည်ဆောက်ရေးအထိတည်ဆောင်သွားနိုင်မှုအထူးလိုအပ်ပါတယ်။ကျွန်တော်တို့ဟာຫນွေဦးတော်လှန်ရေးအလွန်ကာလမှာအသွင်ကူးပြောင်းရေးအခြေအနေတရက်ကိုမဖြစ်မနေဖြတ်တန်းရမှာဖြစ်ပါတယ်။အဲ့လိုဖြတ်တန်းကြတဲ့အခါမှာကျွန်တော်တို့ဟာညင်ဆိုးစရိုက်ဆိုးတွေကိုပြန်လည်အသက်သွင်းတဲ့လုပ်ရက်တွေကိုလုံးဝလုပ်လို့မရဘူးလို့လည်းယာယီသမ္မတကဆက်လက်ပြောကြားခဲ့ပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့2023ခုနှစ်အတွင်းမြို့နယ်138မြို့နယ်မှာမြို့နယ်ပြည်သူ့အုပ်ချုပ်ရေးတွေနဲ့ခရိုင်10ခုအထိခရိုင်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဖွဲ့စည်းနိုင်ခဲ့ပြီလို့ NUG ကထုတ်ပြန်ခဲ့တဲ့သတင်းပဲဖြစ်ပါတယ်။2023ခုနှစ်အတွင်းမြို့နယ်138မြို့နယ်မှာမြို့နယ်ပြည်သူ့အုပ်ချုပ်ရေးတွေနဲ့ခရိုင်အုပ်ချုပ်ရေးမှာလည်းခရိုင်10ခုအထိခရိုင်ပြည်သူ့အုပ်ချုပ်ရေးဖွဲ့စည်းနိုင်ခဲ့ပြီလို့အမျိုးသားညီညွတ်ရေးအစိုးရကမတ်လ20ရက်မှာထုတ်ပြန်ခဲ့ပါတယ်။အုပ်ချုပ်ရေးလုပ်ငန်းတွေနဲ့ပြည်သူ့ဝန်ဆောင်မှုလုပ်ငန်းတွေမှာစနစ်တကျဖြစ်ထွန်းလာပြီးဖွဲ့စည်းပုံတွေလုပ်ငန်းတွေပုံမှုဆောင်ရွက်လာကကျေပြန့်တဲ့လုပ်ငန်းအကောင့်ထဲဖော်မှုတွေကိုဆောင်ရွက်လာနိုင်ပြီးဂျာကာလာဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီအနေနဲ့2023ခုနှစ်အတွင်းမှာ
မြို့နယ်138မြို့နယ်မှာမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့တွေကိုဖွဲ့စည်းနိုင်ပြီးတိုင်းဒေသကြီးတွေရဲ့85%ကိုဖွဲ့စည်းနိုင်ခဲ့တယ်လို့ဖော်ပြထားပါတယ်။ဒါ့အပြင်စကိုင်းတိုင်းအတွင်းမှာခရိုင်10ခုနဲ့မကွေးတိုင်းအတွင်းမှာခရိုင်2ခုစုစုပေါင်းခရိုင်10ခုမှာလည်းခရိုင်ပြည်သူ့အုပ်ချုပ်ရေးအဖွဲ့တွေဖွဲ့စည်းနိုင်ခဲ့တယ်လို့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။အကြမ်းဖက်စစ်ကောင်စီပြိုလဲလာတာနဲ့အမျှအမျိုးသားညီညွတ်ရေးအစိုးရကပြည်သူလူထုထောက်ခံမှုနဲ့ဂျာကာလာဒေသန္တရအုပ်ချုပ်ရေးစနစ်တွေနဲ့နိုင်ငံတည်ငြိမ်လာစေရေးကြိုးပမ်းဆောင်ရွက်နေပြီးဒေသပြည်သူဝန်ဆောင်မှုစနစ်တွေအကောင့်ထဲပေါ်ခြင်းအပြင်လူသားချင်းစာနာမှုအကူအညီတွေကျန်းမာရေးပညာရေးဝန်ဆောင်မှုတွေကိုရေသွေးရ၎င်းရေတွက်ရ၎င်းပုံမတိုးမြင့်ဆောင်ရွက်လာနိုင်တယ်လို့အသိပေးဖော်ပြထားပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့အကြမ်းဖက်စစ်ကောင်စီရဲ့စစ်မှုထမ်းဥပဒေမှာမပါဝင်ရေးအတွက်အချိန်မီဆုံးဖြတ်ချက်ချဖို့ဒုတိယဗိုလ်ချုပ်ကြီးကွမ်မော်ကသတိပေးခဲ့တဲ့သတင်းပဲဖြစ်ပါတယ်။အကြမ်းဖက်စစ်ကောင်စီရဲ့စစ်မှုထမ်းဥပဒေမှာမပါဝင်ရေးအတွက်လူငယ်တွေအနေနဲ့အချိန်မီဆုံးဖြတ်ချက်ချဖို့ကချင်ပြည်လွတ်လပ်ရေးကောင်စီ KIC ဒုဥက္ကဋ္ဌဒုတိယဗိုလ်ချုပ်ကြီးကွမ်မော်ကမတ်လ20ရက်မှာအသိပေးရေးသားခဲ့ပါတယ်။ယခုဆိုရင်အိမ်တန်ရရောက်စင့်ခေါ်စာပို့ပြီးခေါ်ဆောင်သည့်အဆင့်ထိရောက်နေပြီဖြစ်သည်ဆုံးဖြတ်ချက်ချရမည့်အချိန်ကျော်လွန်သွားပါကပြင်ဆင်ခွင့်မရနိုင်သောခီးကျန်းတွင်ရှောက်လန်းကြရမည်ကိုသတိပေးလိုပါသည်လို့ဒုတိယဗိုလ်ချုပ်ကြီးကွမ်မော်ကရေးသားခဲ့တာပါဒါအပြင်အကြမ်းဖက်စစ်ကောင်စီကစစ်မှုမထမ်းမနေရဥပဒေထုတ်ပြန်တာရပ်ပေါင်း40ရှိပြီဖြစ်တယ်ဆိုတာနဲ့အိမ်ပြင်မထွက်ဘဲနေရင်လုံခြုံမယ်လို့ယူဆသူအများပြားရှိနေတာကိုသုံးသပ်လို့ရတယ်ဆိုပြီးတော့လည်းမှတ်ချက်ပြုထားပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့မြန်မာအရေးပြိပက္ခတွေတိုးလာတာကြောင့်ကုလအတွင်းရေးမှူးချုပ်ကစိုးရိမ်တယ်လို့ထုတ်ပြန်ခဲ့တဲ့သတင်းပဲဖြစ်ပါတယ်။မြန်မာနိုင်ငံမှာနေ့စဉ်အကြမ်းဖက်စစ်ကောင်စီကအကြမ်းဖက်မှုတွေကျူးလွန်နေတာကြောင့်ပြိပက္ခတွေတိုးလာတဲ့အပေါ်အလွန်စိုးရိမ်ပြီးအရပ်သားတွေကိုကာကွယ်ပေးဖို့နဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေအတွက်ဆောင်ရွက်ပေးနေသူတွေကိုလည်းကာကွယ်ပေးဖို့ကုလသမဂ္ဂအထွေထွေအတွင်းရေးမှူးချုပ်ကမတ်လ18ရက်ကထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ရခိုင်ပြည်နယ်မှာအကြမ်းဖက်စစ်ကောင်စီကအရက်သားတွေကိုပြစ်မှတ်ထားပြီးလေရင်နဲ့တိုက်ခိုက်မှုတွေပြုလုပ်တာကြောင့်အရက်သားတွေတေဆုံးနေရတဲ့အပေါ်မှာပြင်းပြင်းထန်ထန်ရှုံချလိုက်ပြီးရိုဟင်ဂျာအပါအဝင်လူငယ်တွေကိုအကြမ်းဖက်စစ်တပ်ကအတင်းကျပ်စုဆောင်းပြီးစစ်မှုထမ်းစေဖို့လှုံ့ဆော်တာကြောင့်ဒါဟာပိုပြီးစိုးရိမ်စရာအခြေအနေဖြစ်တယ်လို့လည်းသူကဆိုပါတယ်။ဒါကြောင့်မြန်မာနိုင်ငံမှာအကြမ်းဖက်စစ်တပ်ကလူ့အခွင့်အရေးချိုးဖောက်မှုတွေနဲ့အကြမ်းဖက်မှုတွေကျူးလွန်နေတာကိုရပ်တန့်စေဖို့နိုင်ငံတကာနဲ့ဒေသတွင်းနိုင်ငံတွေကိုပူးပေါင်းဖြည့်ရှင်းကြဖို့နဲ့အာဆီယံနဲ့လက်တွဲလှုပ်ဆောင်ကြဖို့ကိုတိုက်တွန်းထားပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့ကဏီစစ်စင်ရေးအတွင်းရန်သူတပ်သား48ဦးကိုတုတ်တင်နိုင်ခဲ့တယ်လို့ကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်ခဲ့တဲ့သတင်းပဲဖြစ်ပါတယ်။စကိုင်းတိုင်းရင်းမာပင်ခရိုင်ကဏီစစ်စင်ရေးအတွင်းရန်သူတပ်သား48ဦးကိုတုတ်တင်နိုင်ခဲ့ပြီးရန်သူ20ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနကမတ်လ16ရက်မှာထုတ်ပြန်ခဲ့ပါတယ်။17ရက်ကြာမြို့ထိန်စစ်စင်ရေးအဖြစ်မတ်လ2ရက်နေ့မှစတင်က12ရက်နေ့အထိ17ရက်ကြာစစ်စင်ရေးအဖြစ်ရန်သူစစ်ရန်တရားအထိနာအောင်အမှတ်1စစ်ဒေသရင်းမာပင်ခရိုင်ကွက်ကဲမှုနဲ့ PDF ပူးပေါင်းအဖွဲ့မှတိုက်ခိုက်ချိန်မုံနိုင်ခဲ့ပြီးဒီတိုက်ပွဲအတွင်းရန်သူစစ်တပ်စီက81မမအပါအဝင်လက်နက်17လက်ခဲယမ်းအမြောက်အများသိမ်းဆည်းရမိခဲ့တယ်လို့ဖော်ပြထားပါတယ်။ထိုးစစ်ဆင်တိုက်ခိုက်မှုကြောင့်အထိနာတဲ့အကြမ်းဖက်စစ်တပ်ဟာရဟတ်ရင်ဂျက်တိုက်လေယာဉ်တွေနဲ့လေကြောင်းကနေ54ကြိမ်ပစ်ကူပေးခဲ့ပြီးဝိုင်တွဲလေရင်ဖြင့်ဘုံသီးအလုံး100ကျော်ကျဲချခဲ့ပါတယ်လို့ဆက်လက်ဖော်ပြထားပါတယ်။အဲ့ဒီတိုက်ပွဲဖြစ်စဉ်ပြီးရန်သူတပ်သားအလောင်း17လောင်းမျက်မြင်တွေ့ရှိခဲ့ကအကြမ်းဖက်တပ်သား48ဦးသေဆုံး20ဦးကျော်ထိခိုက်ဒဏ်ရာရရှိခဲ့ပြီး PDF ပူးပေါင်းအဖွဲ့မှရဲဘော်17ဦးအသက်ပေးလူခဲ့တယ်လို့ဖော်ပြထားပါတယ်။လက်တလောအခြေအနေမှာအကြမ်းဖက်စစ်တပ်ကလေကြောင်းလက်နက်ကြီးမြေပြင်အင်အားအင်မတန်သုံးပြီးမြို့ကိုဖျက်ဆီးနေတဲ့အတွက်တော်လှန်ရေးတပ်ဖွဲ့များအနေနဲ့ယာယီခွာစစ်ဆင်ထားပြီးစစ်ရေးရည်မှန်းချက်ပြမြောက်တဲ့အထိဆက်လက်ဖော်ဆောင်မှာဖြစ်တယ်လို့ပြည်သူ့စစ်ရုံးချုပ်ကထုတ်ပြန်ထားပါတယ်။အမှတ်1စစ်ဒေသရင်းမာပင်ခရိုင်ကွက်ကဲမှုနဲ့ပြည်သူ့ကာကွယ်ရေးတပ်မတော် PDF ရင်းမာပင်ခရိုင်တရင်1 2 6 9 19 18 21 22 23 25 29 30 32ကဏီပကဖFစစ်ကြောင်းဆက်လင်းကြီးစစ်ကြောင်းဒရုန်းတပ်ဖွဲ့များဒေသကာကွယ်ရေးအဖွဲ့တွေကပူးပေါင်းတိုက်ခိုက်ခဲ့တာလို့လည်းထုတ်ပြန်ထားပါတယ်။
ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့အကြမ်းဖက်စစ်တပ်ရဲ့ဂျိုးဖြူချက်ပွိုင်တောင်ကုန်းကိုသိမ်းပိုက်နိုင်ခဲ့ပြီးရန်သူတပ်သား90ဦးခန့်ထိုင်းနိုင်ငံဘက်ကိုထွက်ပြေးသွားခဲ့တဲ့သတင်းပဲဖြစ်ပါတယ်။ KNU တပ်မဟာ6နယ်မြေမှာရှိတဲ့အကြမ်းဖက်စစ်တပ်အထိုင်ချတပ်ဆွဲထားတဲ့ဂျိုးဖြူချက်ပွိုင်တောင်ကုန်းကိုညီနောင်ပူးပေါင်းအဖွဲ့မှပိတ်ဆို့ချီမုံတိုက်ခိုက်ခဲ့ရာရန်သူတပ်သား90ဦးထိုင်းနိုင်ငံဘက်ချမ်းပိုင်ကလိုင်ရွာဘက်သို့ထွက်ပြေးသွားတယ်လို့အထူးစစ်စင်ရေးတပ်ဖွဲ့ကမတ်လ20ရက်မှာသတင်းထုတ်ပြန်လိုက်ပါတယ်။ KNLA, SOF ကရင်မျိုးသားလွတ်မြောက်ရေးတပ်မတော်နဲ့အထူးစစ်စင်ရေးတပ်ဖွဲ့တို့ကမတ်လ19ရက်မှာရန်သူစခန်းအားပိတ်ဆို့တိုက်ခိုက်ခဲ့ရာတနေကုန်တိုက်ပွဲပြင်းထန်ခဲ့ပြီးညနေ4:15မိနစ်မှာဂျိုးဖြူချက်ပွိုင်တောင်ကုန်းကိုသိမ်းပိုက်ရရှိခဲ့တာဖြစ်ပါတယ်။ဒီတိုက်ပွဲမှာရန်သူတပ်ဖွဲ့ဝင်တေဆုံးရုပ်အလောင်း9လောင်းမျက်မြင်တွေ့ခဲ့ရပြီးလက်နက်ကြီးလက်နက်ငယ်62လက်ခဲယမ်းများစွာရရှိခဲ့တယ်လို့ဖော်ပြထားပါတယ်။ကြံရှိအကြမ်းဖက်စစ်သား90ဦးခန့်မှာဒဏ်ရာတွေနဲ့ထိုင်းဘက်သို့ထွက်ပြေးသွားခဲ့ကမြန်မာဘက်နယ်စပ်တလျှောက်ကိုတော်လိုင်းရေးပူးပေါင်းတပ်ဖွဲ့ကစိုးမိုးထားတယ်လို့ဆိုပါတယ်။တော်လိုင်းရေးပူးပေါင်းတပ်ကအဲ့ဒီတိုက်ပွဲအတွင်းအထိကိတစုံတရာမရှိခဲ့ပဲနယ်မြေရှင်းလင်းရေးလုပ်ငန်းများကိုပါဆက်လက်လှုပ်ဆောင်နေခဲ့တယ်လို့အသိပေးထုတ်ပြန်ထားပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့ဒေါအောင်ဆန်းစုကြည်နေအိမ်ခြံအမှတ်54လီလံကိစ္စမှာအဓိကပါဝင်လှုပ်ဆောင်ပေးနေတဲ့ဗဟန်းစီပင်ရုံးနဲ့ထွေအုပ်ရုံးဟောင်းကိုရန်ကုန်ပကဖအထူးတပ်ဖွဲ့ကတိုက်ခိုက်မှုတွေပြုလုပ်ခဲ့တဲ့သတင်းပဲဖြစ်ပါတယ်။နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ရဲ့နေအိမ်ခြံအမှတ်54လီလံကိစ္စမှာအဓိကပါဝင်လှုပ်ဆောင်ပေးနေတဲ့ဗဟန်းစီပင်ရုံးနဲ့ထွေအုပ်ရုံးဟောင်းကိုမနက်ပိုင်း4နာရီဝန်းကျင်ခန့်မှာဝေးထိန်မိုင်းနဲ့တပြိုင်တည်းဖောက်ခွဲတိုက်ခိုက်မှုပြုလုပ်ခဲ့တယ်လို့ရန်ကုန်ပကဖအထူးတပ်ဖွဲ့ရဲ့တာဝန်ရှိသူတို့က PVTV ကိုပြောပါတယ်။ရန်ကုန်မြို့ကဘာအေးဖျားလမ်းနဲ့ကုတ်ကန်းရိပ်သာလမ်းတောက်ရှိဗဟန်းထွေအုပ်ရုံးမှာတပ်ဆွဲထားတဲ့အကြမ်းဖက်စစ်သားတွေနဲ့ရဲတွေအကြမ်းဖက်စစ်ကောင်စီလက်ပါစီဗဟန်းစီပင်ရုံးတို့ကိုဝေးထိန်မိုင်းနဲ့တိုက်ခိုက်ခဲ့တာလို့သူကပြောပါတယ်။အဲဒီတိုက်ခိုက်မှုအတွင်းဘန်ကာမှာကင်းဆောင်နေတဲ့အကြမ်းဖက်ရဲနှုတ်ပွဲချင်းပြီးတည်ဆုံခဲ့တယ်လို့အိပ်ပျော်နေတဲ့အကြမ်းဖက်စစ်သားတွေရဲတွေလည်းအများပြားဒဏ်ရာပြင်းပြင်းထန်ထန်ရရှိခဲ့တယ်လို့သိရပါတယ်။လုံခြုံရေးလှည့်ပြီးပြန်ဝင်လာချိန်နဲ့အချိန်ကိုက်ဖြစ်သွားလို့အထိနာခဲ့ကြောင်းမနက်4နာရီခွဲလောက်စစ်ကားလူနာတင်ကားများလမ်းမပေါ်အများကြီးသွားလာနေကြောင်းအနီးပတ်ဝန်းကျင်ကနေတဆင့်ကြားသိရတယ်လို့ရန်ကုန်ပကဖအထူးတပ်ဖွဲ့ရဲ့တာဝန်ရှိသူကပြောပါတယ်။အကြမ်းဖက်စစ်သားနဲ့ရဲတွေရဲ့တေဆုံးတဲ့ထိခိုက်မှုအသေးစိတ်စီးရင်ကိုတော့မသိရသေးပေမဲ့အထိနာတဲ့စစ်စင်ရေးဖြစ်ခဲ့တယ်လို့ဆိုပါတယ်။ယခုတိုက်ခိုက်မှုကလူထုခေါင်းဆောင်ဒေါအောင်ဆန်းစုကြည်ရဲ့တမိုင်းဝင်ပါဝါ54ချံလီလံကိစ္စမြေပုံမြေယာစွန်များအတွက်အဓိကဆက်ဆောင်အဖြစ်လုတ်ကင်ဆောင်ရွက်ပေးခဲ့တဲ့အကြမ်းဖက်စစ်ကောင်စီလက်ပါစီဗန်းစီပင်ကိုပြင်းထန်သောအရေးယူမှုပြုလုပ်ခဲ့တာဖြစ်တယ်လို့လည်းအသိပေးထားပါတယ်။ပြည်သူလူထုနဲ့စန့်ကျင်တဲ့လုပ်ရက်တွေကျူးလွန်နေသူအဖွဲ့အစည်းလူပုဂ္ဂိုလ်တွေကိုရန်ကုန်တိုင်းပကဖကလက်ပိုက်ကြည့်နေမှာမဟုတ်ပဲပုံမပြင်းထန်တဲ့အရေးယူတိုက်ခိုက်မှုတွေကိုစနစ်တကျလှုံ့ဆော်သွားမယ်လို့အသိပေးထားပါတယ်။ဒါအပြင်အကြမ်းဖက်စစ်ကောင်စီရဲ့စစ်မှုမထမ်းမနေရကိစ္စကိုအထူးအလေးပေးလှုံ့ဆော်နေတဲ့အကြမ်းဖက်စစ်ကောင်စီလက်ပါစီဝန်ထမ်းတွေထွေအုပ်ရက်ကွက်အုပ်ချုပ်ရေးမှုနဲ့လက်ဝေကန်ထောက်တိုင်တွေကိုသတိထားနေကြဖို့အတွက်လည်းရန်ကုန်တိုင်းပကဖကပြင်းထန်စွာအသိပေးထားပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့ရသေ့တောင်မြို့နယ်အတွင်းမှာရှိတဲ့အကြမ်းဖက်စစ်တပ်ရဲ့တပ်စခန်းတွေအားလုံးကိုရခိုင်တပ်တော် AA ကအပိသက်သိမ်းပိုက်ခဲ့တဲ့သတင်းပဲဖြစ်ပါတယ်။ရခိုင်ပြည်နယ်ရသေ့တောင်မြို့နယ်အတွင်းမှာရှိတဲ့အကြမ်းဖက်စစ်တပ်ရဲ့တပ်စခန်းတွေအားလုံးကိုနှစ်ပတ်ခန့်ထိုးစစ်ဆင်တိုက်ခိုက်မှုအပြီးမှာရခိုင်တပ်တော် AA ကအပိသက်သိမ်းပိုက်နိုင်ခဲ့ပြီးရသေ့တောင်မြို့နယ်က၈ခုမြောက်မြို့နယ်အဖြစ်သိမ်းပိုက်ရရှိခဲ့တယ်လို့မတ်လ18ရက်နေ့မှာသတင်းထုတ်ပြန်ခဲ့ပါတယ်။ရသေ့တောင်မြို့အခြေစိုက်တရင်များဖြစ်တဲ့ခမရ936 939နဲ့938တရင်3ခုစလုံးဟာ2024ခုနှစ်မတ်လ18ရက်ညနေ4နာရီအချိန်ခန့်မှာရခိုင်တပ်တော်မှအပိသက်သိမ်းပိုက်ရယူနိုင်ခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အကြမ်းဖက်စစ်တပ်ကကြီးရည်လေပစ်ကူအမြောက်အများနဲ့အပြင်းထန်ခုခံနေတဲ့ကြားကအဲ့ဒီတရင်3ခုလုံးကိုနှစ်ပတ်ခန့်ထိုးစစ်ဆင်တိုက်ခိုက်မှုအပြီးမှာသိမ်းပိုက်ရယူနိုင်ခဲ့တာဖြစ်တယ်လို့အသိပေးထားပါတယ်။စကန်သိန်းတိုက်ပွဲအတွင်းမှာရန်သူအင်အား200ခန့်ကစစ်သင်္ဘောတွေနဲ့ကိုလိုယုံထွက်ပြေးသွားတယ်လို့လည်းရခိုင်တပ်တော် AA ကပြောပါတယ်။အကြမ်းဖက်စစ်ကောင်စီကစစ်မှုထမ်းဥပဒေကိုခုတုံးလုပ်ပြီးလောလောလတ်လတ်စစ်တပ်နန်းပေးထားသူအချို့ရဲ့ရုပ်အလောင်းတွေရန်သူရဲ့အလောင်းတွေနဲ့စစ်အုံဆောင်ပစ္စည်းတွေကိုသိမ်းဆည်းရမိခဲ့တယ်လို့လည်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။
ပြီးခဲ့တဲ့ဇန်နဝါရီ20ရက်မှာပေါက်တော်မြို့နယ်ဖေဖော်ဝါရီ6ရက်မှာညင်းပြမြို့နယ်ဖေဖော်ဝါရီ9ရက်မှာကြောက်တော်မြို့နယ်နဲ့မြောက်ဦးမြို့နယ်ဖေဖော်ဝါရီ16ရက်မှာမြေပုံမြို့နယ်မတ်လ4ရက်မှာပုံနာကျုံမြို့နယ်မတ်လ17ရက်မှာရမ်းပြဲမြို့နယ်နဲ့အခုမတ်လ18ရက်မှာရသေ့တောင်မြို့နယ်ကိုသိမ်းပိုက်ရရှိခဲ့တာပါရခိုင်တပ်တော် AA အနေနဲ့ဘူးတိတောင်မြို့အတွင်းကအကြမ်းဖက်စစ်တပ်ရဲ့စကခ15လက်အောက်ခံခမာယ99နှစ်တရင်ကိုလည်းအပိသက်သိမ်းပိုက်ရရှိရေးထိုးစစ်ဆင်တိုက်ခိုက်နေရလို့အသိပေးထားပါတယ်။အကြမ်းဖက်စစ်တပ်ကတော့ရခိုင်ပြည်နယ်အတွင်းမှာစစ်ရှုံးမှုတွေကြောင့်စာတင်ကျောင်းတွေဆေးရုံဆေးခန်းတွေတာတနိကအဆောက်အုံတွေလမ်းတရားတွေကိုတိုက်ခိုက်ပျက်စီးနေတဲ့အပြင်ပြည်သူတွေကိုလည်းပြစ်မှတ်ထားတိုက်ခိုက်မှုတွေပုံမလှုပ်ဆောင်လာပြီးစစ်ရာဇဝတ်မှုတွေကိုနေ့စဉ်နဲ့အမျှကျူးလွန်နေတယ်လို့လည်းရခိုင်တပ်တော် AA ကထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့အမျိုးသားညီညွတ်ရေးအစိုးရနဲ့တာဓာတ်ရိုက်ဆက်ဆံမှုနိုင်ငံတကာကိုကုလလူ့အခွင့်အရေးဆိုင်ရာအထူးကိုယ်စားလှယ်တိုက်တွန်းတောင်းဆိုချက်ကိုကြိုဆိုတယ်လို့ NUG ကထုတ်ပြန်ခဲ့တဲ့သတင်းပဲဖြစ်ပါတယ်။မြန်မာနိုင်ငံအနေနဲ့မြန်မာနိုင်ငံလူ့အခွင့်အရေးဆိုင်ရာအထူးကိုယ်စားလှယ်မစ္စတာတွန်အွန်ဒရူးနဲ့အပြန်အလှန်တွေ့ဆုံဆွေးနွေးမှုအပြင်လူ့အခွင့်အရေးကောင်စီကိုအထူးကိုယ်စားလှယ်ရဲ့အစီရင်ခံစာကိုကြိုဆိုတယ်လို့အမျိုးသားညီညွတ်ရေးအစိုးရကမတ်လ20ရက်မှာထုတ်ပြန်ခဲ့ပါတယ်။အထူးကိုယ်စားလှယ်ရဲ့တောင်းဆိုမှုတွေဖြစ်တဲ့အကြမ်းဖက်စစ်အုပ်စုရဲ့လူသက်ပွဲကိုလက်နက်နဲ့ဝင်ငွေကိုညှင်းပယ်ခြင်းဖြင့်ချက်ချင်းရပ်တန့်စေရေးကုလသမဂ္ဂလုံခြုံရေးကောင်စီတွင်ချက်ချင်းဆောင်ရွက်ရေးအဲ့ဒီလှုံ့ဆော်ချက်ကိုအားဖြည့်ဖို့အဖွဲ့ဝင်မဟာမိတ်နိုင်ငံတွေအနေနဲ့စစ်အစိုးရကိုတိကျခွဲထုတ်ပြီးမြန်မာပြည်သူလူထုကိုကာကွယ်နိုင်မှုအတွက်ညှိနှိုင်းမှုရှိတဲ့ပြစ်မှတ်ထားတန်ခတ်အရေးယူမှုမဟာဗျူဟာကိုချမှတ်တဲ့နယ်ဆိုတာကိုလည်းအမျိုးသားညီညွတ်ရေးအစိုးရကထောက်ခံကြိုဆိုလိုက်ပါတယ်။ဆက်လက်ပြီးပြည်ပခဖြစ်ပွားတဲ့ဒေသတွေမှာရည်ရည်ကြီးလိုအပ်နေသူတွေနဲ့အကူအညီရရှိမှုမရှိသလောက်နှဲပါတဲ့ဒေသတွေစီကိုလူသားချင်းစာနာထောက်ထားမှုအကူအညီတွေလျင်မြန်ထိရောက်စွာပေးပို့နိုင်ရန်အတွက်အမျိုးသားညီညွတ်ရေးအစိုးရတိုင်းရင်းသားအဖွဲ့အစည်းတွေနဲ့ရပ်ဖက်လူထုအဖွဲ့အစည်းတွေပါဝင်တဲ့လူသားချင်းစာနာထောက်ထားမှုအကူအညီမဟာဗျူဟာဆိုင်ရာအသစ်ချမှတ်ဖို့ပြစ်ဒဏ်ကင်းလွတ်ခွင့်ကိုအဆုံးသတ်ဖို့တာဝန်ခံမှုရှိစေရေးအတွက်အဖွဲ့ဝင်နိုင်ငံတွေအနေနဲ့မြန်မာနိုင်ငံရဲ့အခြေအနေကိုရောမသဘောတူစာချုပ်ပုံမှန်14အရနိုင်ငံတကာရာဇဝတ်ခုံရုံးမှာတရားရုံးရဲ့တရားစွဲအရာရှိကတဆင့်ပေးပို့ပြီးစုံစမ်းစစ်ဆေးမှုပြုလုပ်ဖို့တောင်းဆိုချက်ကိုလည်းကြိုဆိုတယ်လို့ဖော်ပြထားပါတယ်။ဒါအပြင်အမျိုးသားညီညွတ်ရေးအစိုးရတိုင်းရင်းသားတော်လှန်ရေးအင်အားစုတွေအရက်ဖက်လူမှုအဖွဲ့အစည်းတွေနဲ့ဓာတ်ရိုက်ထိတွေ့ဆက်ဆံမှုအထူးကိုယ်စားလှယ်မစ္စတာတွန်အင်ဒရူးကတောင်းဆိုထားပါတယ်။အခုနောက်ဆုံးတင်ဆက်ပေးမယ့်သတင်းကတော့ຫນွေဦးတော်လှန်ရေးကာလအတွင်းကြာဆုံးခဲ့ရသူပေါင်း4800နီးပါးရှိပြီလို့ AAPP ထုတ်ပြန်ခဲ့တဲ့သတင်းပဲဖြစ်ပါတယ်။အကြမ်းဖက်စစ်တပ်ကအာဏာသိမ်းပြီးနောက်ရပ်သားပြည်သူတွေကိုတပ်ဖြတ်လျက်ရှိရမှာ2021ခုနှစ်ဖေဖော်ဝါရီလကနေ2024ခုနှစ်မတ်လ21ရက်အထိစီးရင်တွေအရကြာဆုံးခဲ့ရသူ4959ဦးထိရှိပြီဖြစ်တယ်လို့နိုင်ငံရေးအကျဉ်းသားများကုညီစောင့်ရှောက်ရေးအသင်း AAPP ကထုတ်ပြန်လိုက်ပါတယ်။ AAPP အနေနဲ့အတည်ပြုဖို့လိုအပ်နေတဲ့အမည်စုံစမ်းဆဲတပ်ဖြတ်ခံရသူ1500ဝန်းကျင်စီးရင်ကိုလည်းတိကျပြုစုထားတယ်လို့အသိပေးထားပါတယ်။2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ကနေ2024ခုနှစ်မတ်လ21ရက်အထိဖမ်းဆီးချုပ်နှောင်ခြင်းခံထားရသူစုစုပေါင်း26,262ဦးရှိပြီးရင်းတို့ထဲမှာ2130ဦးမှာထိမ့်သိမ်းခံရဆဲဖြစ်ကအဆိုပါထိမ့်သိမ်းခံရသူများအနက်8844ဦးကထောင်ဒဏ်ချမှတ်ခံထားရတယ်လို့ဖော်ပြထားပါတယ်။မတရားပြစ်ဒဏ်ချခံရသူတွေထဲက123ဦးကသေဒဏ်ချမှတ်ခံထားရတာပါ။မျက်ကွယ်သေဒဏ်ချမှတ်ခြင်းခံထားရသူ43ဦးအပါအဝင်119ဦးမှာမျက်ကွယ်ပြစ်ဒဏ်ချမှတ်ခြင်းခံထားရတယ်လို့ဆိုပါတယ်။အဲ့ဒီစီးရင်တွေအရသေဒဏ်ချမှတ်ခံထားရသူစုစုပေါင်း166ဦးရှိပြီဖြစ်တယ်လို့လည်းဆက်လက်ဖော်ပြထားပါတယ်။ဒါကတော့တပတ်အတွင်းဖြစ်ပေါ်ခဲ့တဲ့သတင်းအချင်းချုပ်ကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။အာဏာသိမ်းပြီးနောက်မှာတော့စစ်တပ်ပိုင်းတဲ့လုပ်ငန်းတွေကိုတပိတ်ပေါက်ကြဖို့တော်လှန်ရေးအင်အားစုတွေကလှုံ့ဆော်ကြတဲ့အတွက်ပြည်သူတွေကတပိတ်ပေါက်ကြပါတယ်။ဥပိုင်ကထုတ်တဲ့မြန်မာဘီယာရောင်းအားဟာ46ရာခိုင်နှုန်းထိုးကျသွားတယ်လို့2021ခုနှစ်မေလ23ရက်နေ့ကထုတ်ပြန်ခဲ့ပါတယ်။ဒီလိုတပိတ်ပေါက်တာကြောင့်စစ်တပ်ဝင်ငွေထိခိုက်လာပြီးအ ਨੇ ဆုံးတော့ပြည်သူကိုဖိနှိပ်တပ်ဖြတ်တာတွေ
ရော့နေသွားနိုင်တယ်လို့ RFA ကိုပြောပါတယ် စစ်တပ်ထုတ်မြန်မာပြည်ရနဲ့စစ်တပ်ထုတ်ထုတ်ကုန်တွေတင်ရောင်းချဖို့စစ်ကောင်စီနဲ့စီပင်ကစိုင်ပိုင်ရှင်တွေနဲ့စီးပွားရေးသမားတွေကိုဖိအားပေးချိန်ချောက်နေတယ်လို့စိုင်ပိုင်ရှင်တွေစီကနေစုံစမ်းသိရပါတယ်စစ်တပ်ရဲ့ထုတ်ကုန်တွေကိုတပိတ်မှောက်ပြီးမဲ့လဲကိုပိုင်ဈေးကွက်ရှိပြီးသားဖြစ်လို့ရောင်းလို့ရတဲ့နေရာမှာစိတ်ရောင်းသွားမယ်လို့တုံ့ပြန်ပြောဆိုပါတယ်အဲဒီထုတ်ကုန်ပစ္စည်းတွေဘယ်သူတွေစားအောင်ဆိုပြည်သူလူထုပဲစားတာဖြစ်ပါတယ်ပြည်သူလူထုပဲပုံဆွဲတာဖြစ်တယ်မပို့ဘူးပေါ့ဗျာမပို့ရင်မစားအယုံမရှိတာပေါ့ဒါပဲရှိပါဘန္နာရေးစက်မျက်နှာဘန္နာရေးတိုက်ပွဲဟဲ့လို့ပြောရင်ဒီနေ့ချိန်မှာပြည်သူအလုံးသိရှိပြီးဖြစ်ပါတယ်အင်မတန်အရေးကြီးတဲ့စက်မျက်နှာကြီးတစ်ခုဖြစ်တယ်နော်ဖက်စစ်ဝင်ငွေဖြတ်တောက်ရေးလှုပ်ရှားမှုကြီးရဲ့ပထမခြေလှမ်းဖြစ်နေကျွန်တော်တို့ပြည်သူလူထုတရက်လုံးကစစ်တပ်ပိုင်းလုပ်ငန်းတွေဖြစ်တဲ့အရက်ဖီယာ secret အုပ်စုကိုတပိတ်မောက်ခဲ့တာအတိုင်းအတာတစ်ခုထိအောင်မြင်ခဲ့ပါတယ်အခုဆိုလို့ရှိရင်စစ်ကောင်စီကသူတို့ရဲ့ငွေကြေးအကျပ်တဲကိုဖြည့်ရှင်းဖို့အတွက်နီလန်မျိုးစုံတုံးပြီးစူးစမ်းနေတာကိုလည်းတွေ့ရပါတယ်ဝိုင်းကောက်ဒုတိယလိုင်းမှာအခုတိုးချဲ့ပြီးတော့ပါဝင်လာတဲ့ကုန်စီနဲ့ဝန်ဆောင်မှုများကတော့အောင်ပါလိမ့်စစ်တပ်ပိုင်းမရဏရင်လိုင်းတွေဖြစ်တဲ့ရွှေမန်းသူပသိမ်သူရွှေမြိုင်သူတန်မြန်သူရှမ်းမာလီရင်လိုင်း9လိုင်းနဲ့တပ်ပိုင်းနဲ့နန်းမြိုင်နဲ့ရွှေဖြူတစိမ့်ကော်ဖီလက်ဖက်ချောက်တို့ကိုဘူးတပိတ်တိုက်ပွဲကြီးဆင်နွှဲပြီးတော့မှတွဲဖက်ပါဝင်လာတဲ့အင်းလေးဒေသကမရဏဟိုတယ်များမှာလည်းမတဲခိုခြင်းဖြစ်တပိတ်မှောက်ပါဝင်ကြဖို့အလေးနဲ့တောင်းဆိုမြစ်တာရက်ခံရပါတယ်ခင်ဗျာဘူးတပိတ်အယူတိုက်စဲမဲ့ဘူးတပိတ်အယူတိုက်စဲမဲ့ဘူးတပိတ်ဒီလိုအားလုံးစစ်တပ်နဲ့ဆက်ပြီးတော့ပါဝင်ကြရမယ်ဖက်စစ်တပ်ကိုတဆိုးရှည်အောင်လုပ်နေတဲ့ဒီသွေးစွန်းငွေမှန်သမျှကိုလူထုအားနဲ့တိုက်ခတ်မယ်တော်လှန်ရေးအတွက်လိုအပ်နေတဲ့ဘန္နာရန်ကုန်ငွေစနစ်တွေကိုပြည်သူအားနဲ့တည်ဆောက်ကြရမှာဖြစ်တယ်ပြည်သူလူထုမပါဝင်တဲ့ဘယ်ဒေါ်လာရေးကမှအောင်မြင်ဖို့ထုံးစံမရှိပါဘူးလူဦးဒေါ်လာရေးကြီးမှာယနေ့အချိန်ထိအောင်တော်လှန်ရုန်းကန်နိုင်နေတာဟာပြည်သူလူထုရဲ့ပူးပေါင်းပါဝင်မှုပြည်သူလူထုရဲ့ကူညီမှုတွေကြောင့်ပဲဖြစ်ပါတယ်ဒါကြောင့်မို့လို့စစ်ကောင်စီအပါအဝင်စစ်ကောင်စီနဲ့ပူးပေါင်းပါဝင်နေတဲ့ဘဏ်တွေမှာပြည်သူလူထုရဲ့ငွေတွေကိုရင်းနှီးမြှုပ်နှံမဲ့အစားဝိုင်းကော့လုပ်ပြီးတော့ရင်းဆန်ပြီးတော့ကျွန်တော်တို့ရဲ့ຫນွေဥပံမှာပါဝင်ပူးပေါင်းပေးဖို့အတွက်ဖိတ်ခေါ်လိုက်ရပါတယ်ခက်စစ်စီးပွားစန့်ကျင်ရေးပြည်သူဘက်ကစတင်လိုက်ပြီစစ်တပ်ထုတ်ကုန်မဝဲရေးအားနိုင်စီးပွားအားမတွေ့ကျေးတာချေတဲ့တော်လည်းရေးပဲအဲ့ဒါချေတဲ့တော်လည်းရေးပဲဝိုင်းကောက်ဒုတိယလိုင်းမှာတိုးချဲ့ပါဝင်လာတဲ့ကုန်စီနဲ့ဝန်ဆောင်မှုများကိုကျွန်တော်ပြန်ပြီးတင်ပြပါမယ်အောင်ပါလီတီစစ်တပ်ပိုင်းမရဏရင်လိုင်းတွေဖြစ်တဲ့ရွှေမန်းသူပသိမ်သူရွှေမြိုင်သူတန်မြန်သူရှမ်းမာလီရင်လိုင်း9လိုင်းနဲ့တက်ပိုင်နဲ့နန်းမြိုင်နဲ့ရွှေပြူတစိမ့်ကော်ဖီလက်ဖက်ချောက်တို့ကိုဘူးတပိတ်တိုက်ပွဲကြီးအကြီးကျယ်ဆင်နွှဲပြီးတော့မှတွဲဖက်ပါဝင်လာတဲ့အင်းလေးဒေတာကမရဏဟိုတယ်များမှာလည်းမတဲကိုချင်းဖြစ်တပိတ်မှောက်ကြပါလို့အနေနဲ့တောင်းဆိုတိုက်တွန်းမေတ္တာရပ်ခံပါတယ်ခင်ဗျာဖက်စစ်ဝင်ငွေဖြတ်တော့ပြည်သူ့ဘဏ္ဍာတိဆောက်ဖက်စစ်ဝင်ငွေဖြတ်တာပြည်သူ့ဘဏ္ဍာတိဆောက်ဖက်စစ်ဝင်ငွေဖြတ်တော့ပြည်သူ့ဘဏ္ဍာတိဆောက်ဖက်စစ်ဝင်ငွေဖြတ်တော့ပြည်သူ့ဘဏ္ဍာတိဆောက်ဖက်စစ်ဝင်ငွေဖြတ်တော့ပြည်သူ့ဘဏ္ဍာတိဆောက်စစ်ကောင်စီရဲ့ထုတ်ကုန်တွေကိုစစ်ကောင်စီရဲ့အကျိုးစီးပွားကိုဝိုင်းတော်လုပ်ပြီးရက်တန့်ပြစ်ချမတုံးဆွဲတဲ့ရှောင်းကျင်ကြဟဲ့ဝိုင်းတော်လုပ်ပြီးရက်တန့်ပြစ်ချမတုံးဆွဲတဲ့ရှောင်းကျင်ကြဟဲ့ပြည်သူတွေပါမနိုင်မဲ့ပွဲမို့ပြည်သူတွေပါမနိုင်မဲ့ပွဲမို့စီးလုံးကြပါအားတင်းကြပါတော်လည်းလည်းလွင့်ကြထူကြဘူးပိတ်လိုက်ပွဲစင်ကလွဲကြတော်လည်းလည်းလွင့်ကြထူကြဘူးပိတ်လိုက်ပွဲစင်ကလွဲကြတော်လှန်ရေးကာလအတွင်းပြည်သူတဦးတယောက်စီကစလို့တမိသားစုတရက်ကွက်တမြို့နယ်အထိလုံခြုံစွာနေထိုင်နိုင်ဖို့အတွက်ကြိုတင်ပြင်ဆင်ကြရမယ့်လိုအပ်ချက်တွေကိုသူပြောပြပေးခြင်းပါတယ်။တော်လှန်ရေးကာလအတွင်းသတင်းအချက်အလက်တွေကိုစင်စက်မပြတ်ဂရုစိုက်စောင့်ကြည့်နားဆွင့်နေရပါမယ်။ကိုစောင့်ကြည့်နားဆွင့်နေတဲ့မီဒီယာတွေကယုံကြည်စိတ်ချရဖို့တော့လိုပါမယ်။ဥပမာပြည်သူ့အစိုးရ NUG ကထုတ်လွှင့်နေတဲ့မီဒီယာ channel တွေယုံကြည်စိတ်ချရတဲ့သတင်းမီဒီယာတွေတိုင်းရင်းသားဒေသအခြေစိုက်သတင်းမီဒီယာတွေမိမိနေထိုင်ရာဒေသအတွင်းတိုက်ပွဲတွေစတင်လာပြီဆိုရင်လုံခြုံစွာပြောင်းရွှေ့ဖို့အခုကတည်းကကြိုတင်ပြင်ဆင်ထားဖို့လိုအပ်ပါမယ်ဒေသအတွင်းဘေးလွတ်ရာပြောင်းရွှေ့ခိုးလုံဖို့လိုအပ်တဲ့တက်ကြီးရွယ်အိုတွေမတန်ဆွမ်းတွေကိုဝင်ဆောင်မိခင်တွေ
ကလေးငယ်တွေရဲ့စည်ရင်းကိုကြိုတင်ပြုစုထားရပါမယ်။ရွှေပြောင်းတဲ့နေရာဒေသတစ်ခုနီးစပ်တဲ့လုံခြုံရာနေရာဒါမှမဟုတ်ပြည်သူ့အစိုးရ NUG ထိန်းချုပ်နယ်မြေတွေတိုင်းရင်းသားလွတ်မြောက်နယ်မြေတွေမှာရှိတဲ့စစ်ရှောင်စခန်းတွေစသဖြင့်ကြိုတင်သတ်မှတ်ပြင်ဆင်ထားရပါမယ်။ရွှေပြောင်းဖို့အတွက်သယ်ယူပို့ဆောင်မှုလမ်းကြောင်းတွေကိုလည်းအနည်းဆုံး2ခုကြိုတင်သတ်မှတ်ပြင်ဆင်ထားရပါမယ်။လုံခြုံရေးအရလမ်းကြောင်းတွေကိုရှုပ်ဝက်ထားပြီးမိုင်းအန္တရာယ်ကင်းရှင်းမှုကိုအထူးသတိပြုဆောင်ရွက်ရပါမယ်။တဦးတယောက်ချင်းကစလို့အစုအဖွဲ့တွေအထိဆက်သွယ်နိုင်တဲ့ဖုန်းနံပါတ်နဲ့အဓိကတာဝန်ခံတွေစေဝါကုသပေးနိုင်တဲ့ကျန်းမာရေးတာဝန်ခံတွေရဲ့ဖုန်းနံပါတ်တွေကိုစာရင်းပြုစုထားရပါမယ်။မိသားစုတွေပြန်လည်ဆုံတွေ့ဖို့စုရက်တစ်ခုကိုလည်းသတ်မှတ်ပြုလုပ်ထားရပါမယ်။မိမိအိမ်ကထွက်ခွာချိန်မှာကိုယ်နဲ့မပါယူဆောင်သွားဖို့အရေးပေါ်အိတ်ကိုပြင်ဆင်ထားရပါမယ်။အဲ့ဒီအိတ်ထဲမှာဘာတွေပါသင့်တယ်လဲဆိုတော့အရေးကြီးစာရွက်စာတမ်းငွေသားဘဏ်ကတ်စေဝါ power bank radio ရေနဲ့ကြာရှည်ခံအာဟာရပြည့်ဝတဲ့ရိတ်ခါကြောက်တွေပါရပါမယ်။မိသားစုတိုင်းအတွက်ရှေးဦးသူနာပြုဆေးနဲ့ဆေးပစ္စည်းတက်တာနိုင်မီးကျစ်ဖျောင်းနိုင်ခြင်ဆေးဓာတ်စားလုံးနဲ့အမျိုးသမီးတန်ရှင်းရေးသုံးပစ္စည်းတွေကိုလည်းအစင်သင့်စုဆောင်းထားရှိရပါမယ်။တော်လှန်ရေးအင်အားစုတွေရဲ့ထိန်းချုပ်ဒေသတွေထိစက်နယ်မြေတွေပြောင်းရွှေ့ရန်ခက်ခဲတဲ့နေရာဒေသတွေမှာနေထိုင်သူပြည်သူတွေအနေနဲ့လေကြောင်းနဲ့လက်နက်ကြီးအန္တရာယ်တွေကနေကာကွယ်နိုင်မှုပုံခိုစရာနေရာတွေဘုံခိုခြင်းတွေနဲ့ကရုတ်ခြင်းတွေကြိုတင်ပြင်ဆင်ထားရမှာပဲဖြစ်ပါတယ်။တိုက်ပွဲတွေစတင်လာပြီးဆိုရင်လက်နက်တိုက်တွေရဲစခန်းတွေစစ်တပ်စစ်ဆေးရေးဂိတ်တွေလက်နက်ကင်ဖွဲ့စည်းတွေရဲ့စစ်စခန်းတွေနဲ့ဝေးတဲ့နေရာကိုတိမ်းရှောင်ဖို့လိုအပ်ပါမယ်။အကယ်လို့ပြစ်ခတ်မှုဖြစ်ပွားတယ်ဆိုရင်ဖြစ်ပွားရာရက်နဲ့ဆန့်ကျင်ဘက်နေရာကိုတိမ်းရှောင်ရပါမယ်။ကြီးစံလာရာရက်နဲ့လွတ်ရာနေရာမှာနေကြရမယ်။ပြိုပြက်ထိခိုက်နေတဲ့အဆောက်အဦတွေကိုရှောင်ရှားပြီးခိုင်ခန့်လုံခြုံတဲ့အဆောက်အဦဒါမှမဟုတ်လုံခြုံတဲ့ကရုတ်ကျင်းတွေပုံခိုရပါမယ်။အကယ်လို့ကိုကပြင်ပမှာရောက်ရှိနေတယ်ဆိုရင်တစ်ပင်တွေထူထပ်တဲ့ကြီးကွယ်ရာရှိတဲ့နေရာတွေမှာပုံခိုရပါမယ်။မိသားစုဝင်တိုင်းရဲ့သွေးမျိုးစားကိုခန္ဓာကိုယ်ရဲ့မြင်လွယ်သောနေရာမှာ permanent ban နဲ့ဖြစ်စေလက်ပတ်နဲ့ဖြစ်စေရေးသားချိတ်ဆွဲထားရပါမယ်။အခြေခံရှေးဦးသူနာပြုနည်းလမ်းတွေကိုလေ့လာသိရှိထားဖို့ကြိုးစားသင့်ပါတယ်။လက်နက်ငယ်လက်နက်ကြီးနဲ့ပောက်ကွဲစေတဲ့အရာတွေကိုလေ့ကျင့်သင်ကြားထားခြင်းမရှိဘဲကင်တွယ်တာစူးစမ်းတာတွေမလုပ်ကြပဲဝေးရာနေရာမှာနေကြဖို့လိုပါတယ်။မိမိခန္ဓာကိုယ်ကိုယောဂပိုးမွှားမဝင်စေဖို့တတ်နိုင်သမျှတန်ရှင်းစွာထားရပါမယ်။မိမိနဲ့မိသားစုနဲ့မိတ်ဆွေတွေအကြားချင်းချင်းနှစ်သိမ့်ပေးတာရင်းနှီးစွာနေထိုင်တာအကောင်းမြင်ဝါဒအတွေးတွေနဲ့နေထိုင်တာစတဲ့အလေးကျင့်တွေကိုပြိုးထောင်ကြရပါမယ်။အရေးတော်ပုံမုတ်ချအောင်ရမည်ဟုတ်ကိုကြီးကျွန်တော်စကားမှာဆစ်ဆောင်တွေတအားများလာတယ်စေးဖို့လိုနေပြီအားစိတ်မပူနေကြတယ် SDP ပန်ရှိတယ်အရမ်းမြင်တယ်ငါကူလွှဲလိုက်မယ်လုံလဲလုံကြုံတယ်အမကန်ချက်လည်းရှိတယ် fundraising ပွဲလေးပြီးသွားပြီဆရာမကြီးကလေးတွေကျောင်းဆောင်နေစောက်ဖို့အတွက်ကျွန်တော်ပတ်စံလွှဲလိုက်မယ်နော်ကျမတို့တော်လိုင်းရေးဘတ်တော်သားတွေရဲ့ဘန်လွတ်လပ်ဧကမျိုးဘန်Television PVTV ရဲ့ပြည်သူ့စီးပွားရေးကပြောကျန်းဖက်စစ်တပ်ဟာကရင်နီပြည်နယ်ဖဲခုံမြို့နယ်လက်ဤကျေးရွာမှာရှိတဲ့16ကရင်စံပြည်သူ့ဆေးရုံကိုမတ်လ22ရက်နေ့မနက်ပိုင်းကလေကြောင်းကနေဘုံကျဲတိုက်ခိုက်ခဲ့လို့ဆေးရုံဝန်ထမ်း2ဦးသေဆုံးခဲ့ပြီး3ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ယခုလိုလေကြောင်းကနေဘုံကျဲတိုက်ခိုက်ခံရတဲ့
လေကြီးရောအနီးတစ်ဝိုက်မှာတိုက်ပွဲတွေဖြစ်ပွားတာမျိုးမရှိပဲအကြမ်းဖက်စစ်တပ်ဟာရည်ရွယ်ချက်ရှိရှိနဲ့စေယုံကိုပြစ်မှတ်ထားဘုံကျဲတိုက်ခိုက်ခဲ့တာဖြစ်ပြီးတော့အဲ့ဒီစေယုံကိုအကြမ်းဖက်စစ်တပ်ကယခုလိုလေရင်နဲ့ဘုံကျဲမှာကိုစိုးရိမ်တာကြောင့်ရခင်ကလေးကလူနာကုသခြင်းထားရှိခြင်းမရှိပဲစေယုံပစ္စည်းတွေကိုသာတူလောင်တဲ့နေရာတစ်ခုဖြစ်တယ်လို့သိရပါတယ်လေကြောင်းကနေဘုံကျဲတိုက်ခိုက်မှုကြောင့်စေယုံဘေးမှာရှိတဲ့ပြည်သူတချို့လည်းထိခိုက်မှုရှိခဲ့ပြီးစေယုံကားတစ်စီးစေယုံအဆောက်အဦတချို့လည်းပျက်စီးခဲ့တယ်လို့ဒေသခံတွေထံကစုံစမ်းသိရှိရပါတယ်တိုက်ပွဲလည်းမရှိဘူးပေါ့နော်ဒီနေရာတိုက်ပွဲလည်းမရှိဘူးပြီးတော့သူတို့ကအပြစ်မဲ့ပြည်သူကိုလူမျိုးတုံးတပ်ဖြတ်တယ်လို့လည်းကျွန်တော်တို့ထင်တာပေါ့နော်ဒီအားလည်းဆိုင်တယ်ပြီးတော့သူတို့လာပြည့်တဲ့အချိန်လည်းကိုနီချိန်ပေါ့နော်ကိုနီချိန်သူတို့လာတယ်အတန်တော့ပဲကြားတော့ကျွန်တော်တို့ကမသိဘူးလေနော်ဒီကျဲတော့ဘာလို့ဆိုတာကြားတော့ကြားဖူးတယ်အတန်တော့ကြားပြီးမှတစ်ခေါက်လာတယ်ပြီးမှနောက်တစ်ခါဖတ်လာတော့ဘိုးလာချတာပေါ့နော်အကြမ်းဖက်စစ်တပ်ဟာလေပြည်သူစေယုံကိုလေကြောင်းကနေပေါင်900ဘုံအသုံးပြုပြီးတစ်ချိန်ကိုဘုံသီးနှလုံးနဲ့4ချိန်ထိလာရောက်ကျဲချခဲ့တာလို့ဒေသခံအမျိုးသားတဦးကအခုလိုပြောပြပါတယ်ဘိုးလာချတာပေါ့နော်ဒီပေါင်900တခါချရင်နှလုံးပေါ့နော်နှလုံးစီချတယ်အဲကြောင့်ကျွန်တော်တို့ရက်ရွာလဲဖိလန့်သွားတာပေါ့နော်ဒီအကြမ်းဖက်စစ်တပ်လေကြောင်းကနေလက်ဤစေးရုံကို4ချိန်ဘုံကျဲတိုက်ခိုက်ခဲ့တဲ့ဖြစ်စဉ်ရဲ့နောက်ဆုံးအကြိမ်ဘုံကျဲမှုမှာသူ့ရဲ့သားအကြီးတေဆုံးခဲ့ရကြောင်းကိုမိခင်တူကလည်းအခုလိုပြောပါတယ်စီဆိုလေဟုတ်ကဲ့သားတာဦးတာဦးသူနာမည်ကဘယ်လိုခေါ်လဲမောင်ကျော်တာမောင်ကျော်တာအချက်လက်တွေထုတ်ပြန်တဲ့ညံလင်းတစ်သုတေသနအဖွဲ့ရဲ့စီးရင်တွေအရဆိုရင်အကြမ်းဖက်စစ်တပ်ဟာ2021ခုနှစ်ဖေဖော်ဝါရီလကနေ2023ခုနှစ်ဒီဇင်ဘာလအတွင်းမှာလေကြောင်းကနေတိုက်ခိုက်မှုအကြိမ်ရေ1652ကြိမ်ထိပြုလုပ်ထားပြီးတော့ပြည်သူ936ဦးကိုတပ်ဖြတ်ထားတယ်လို့သိရပါတယ်။ဒါ့အပြင်အကြမ်းဖက်စစ်တပ်ရဲ့လေကြောင်းကနေဘုံကျဲတိုက်ခိုက်မှုတွေကြောင့်ဘာသာရေးအဆောက်အုံ138ခုစာသင်ကျောင်း86ခုဆေးရုံ28ခုထိပျက်စီးဆုံးရှုံးခဲ့ရတယ်လို့လည်းသိရပါတယ်။ကျမတို့အားလုံးရဲ့မျိုးဆက်တဲ့လူငယ်တွေကိုစစ်ကြုံဘဝတွတ်သွင်းမှုစ조사တဲ့လုပ်ရက်ကိုကိုတက်နိုင်တဲ့နည်းနဲ့ဝိုင်းဝန်းဆန့်ကျင်ကြဖို့အာရမစစ်သားစုဆောင်းမှုဆန့်ကျင်တိုက်ဖျက်ရေးလူထုလှုပ်ရှားမှုလက်မှတ်ထိုးကမ်ပိန်းမှာကျမတို့မိဘပြည်သူတွေပါဝင်နိုင်အောင် petition မှာပါဝင်လှုပ်ဆောင်နေအဆင့်ဆင့်ကိုရှင်းပြပါရစေရှင်မြန်မာပြည်တွင်းမှာဆိုရင် VPN ကိုအရင်ဖွင့်မှာ change.org ဆိုတဲ့ link ကိုတွားပါပထမဆုံးဘာသာစကားကွဲပြားနိုင်တာကြောင့်အောက်ဆုံးကိုသွားပြီးဘာသာစကားကိုအင်္ဂလိပ်ဘာသာစကားဖြစ်အောင်ပြင်လိုက်ပါနော် Site petition ဆိုတဲ့အနီးကွက်ကိုနှိပ်ပါကိုယ့်အမည်ကိုနှစ်ပိုင်းခွဲပြီး first name နဲ့ last name နေရာမှာထည့်ပါပြီးရင်ကိုယ့်မှာရှိတဲ့ email လိပ်စာတစ်ခုခုကိုထည့်ပါပြီးရင်ကိုနေတဲ့မြို့နာမည်ကိုထည့်ပါကိုနေတဲ့နိုင်ငံအမည်ကိုရွေးပါအဲ့ဒါတွေအကုန်ဖြည့်ပြီးတဲ့အခါကိုထည့်ထားတဲ့နာမည်နဲ့ကိုရေးမဲ့မှတ်ချက် comment တွေကိုအခြားသူမမြင်စေချင်ဘူးဆိုရင် display my name and comment on this petition ဆိုတဲ့စာသားပေးကအမှန်ချက်လေးကိုတစ်ချက်နှိပ်ပြီးဖြုတ်လိုက်ပါ sign this petition ကိုနှိပ်လိုက်ပါ change.org ကအလွန်ဝေထက်မထက်မေးလာရင်ထည့်เสียမလို့ပဲ no I will share instead ကိုနှိပ်လိုက်ပါဒါကလှုပ်ရှားမှုကကောက်တာမဟုတ်ပဲ petition website ကကောက်တာဖြစ်ပါတယ် share မလားလို့လာမေးရင်လဲskip for now ကိုနှိပ်ပြီးကြော်လိုက်လို့ရပါတယ်။တချို့တွေကိုထည့်ထားတဲ့ email မှန်ဟုတ်မဟုတ်မေးတဲ့ဝင်ပြီး confirm လုပ်ခိုင်းပါတယ်။ကိုထည့်ထားတဲ့ email ကိုဝင်ပြီး change.org ကပို့တဲ့မေးထဲမှာ click here to confirm your signature ကိုနှိပ်ပေးလိုက်ပါ။ဒါဆိုရင်ပါဝင်ဆန္ဒပြုခြင်းလုပ်ငန်းစဉ်အောင်မြင်သွားပါပြီရှင်။
to PVTV International. I'm going to present this week's editions of our news roundup. Cabinet news: acting President urges vigilance against military council's recovery efforts. In recent days, it has been seen that the terrorist military council is attempting to take time to recuperate, to which acting President of the National Unity Government, Duwala Sheila, urged at a cabinet meeting on March 12 not to give them a breath of respite. We must strike hard while the iron is hot, said the acting president. He continued, the weights of the resistance and military revolutions of the Spring Revolution and the weights of the Ethnic Liberations Revolution have reached a stage where they can be directly connected. The Spring Revolutions and the Ethnic Liberations Revolution have become one and the same. In such a situation, we need to be careful and refrain from talking and doing things without political cautions, the acting president said. If we take a general look at the resistance battles and the ethnic liberations battle during the Spring Revolution, we can see that the result of the military offensive and the revolutions are similar. The acting president continued that he saw good result of the revolution in regions with proper preparations and good central command, as well as good military results. In the case of the terrorist military councils regarding the conscription law, we can see that they are taking steps that have half military and half political goals. Therefore, when countering this issue, we will have to act politically and we may also have to use military actions, said the acting president. Acting President Duwala Sheila commemorates the 35th anniversary of MDAA. The acting president of the National Unity Government, Duwala Sheila, conveyed a message commemorating the 35th anniversary of the establishment of the Myanmar National Democratic Alliance Army, MNDAA, on March 11. He acknowledged and expressed pride in the MNDAA's steadfast struggle for the liberations of all the people across the country. Furthermore, he extended his respect and admiration to the individuals who have courageously endured the challenges and vicissitudes throughout this history of the Spring Revolution. He lauded their unwavering commitment to the revolutionary ideal, specifically in their efforts towards the liberations of the Kogan region and its people over the span of 35 years. NUG pledges enhanced collaboration with ethnic alliance in ongoing struggle. Prime Minister Mawin Khaintan of the National Unity Government conveyed a message on the 36th anniversary of the tragic loss of Ko Phong Mo and Ko Sonai. He affirmed the commitment to work closely with the People's Way, fostering trust with ethnic aligned revolutionary forces. The message emphasized the government's dedication to permanently overthrowing the military dictatorship through the People's Spring Revolution. It reiterated the goal of preventing any future dictatorship in Myanmar and establishing a new federal democratic nation characterized by full equality and self-determination for all ethnic groups. Ministry of Natural Resources and Environmental Conservation, NUG Prime Minister calls for effective natural resource management amid revolution. During a session of the Central Committee for Natural Resources Administration on March 13, Prime Minister Mawin Khaintan of the National Unity Government emphasized the need for streamlined management of natural resources in the light of the ongoing revolution. The Prime Minister highlights the significant expansions of processes within the union-level administrative body during the revolution. He stressed the importance of urging relevant ministry to adopt compact and systematic instructions tailored to the demands of the revolution. Additionally, Prime Minister Mawin Khaintan emphasized the importance of transparency regarding the trueness and accuracy of statistics within the natural resources sector. He underscored that all issues pertaining to natural resources should be addressed by the respective ministry according to sector-specific guidelines. The Prime Minister further emphasized the necessity for businesses to organize and maintain accurate information and statistics to ensure effective resource management. Ministry of Humanitarian Affairs and Disaster Management, NUG provides over 350 million kyats in humanitarian aid in February. The Ministry of Humanitarian Affairs and Disaster Management of the National Unity Government announced on March 14 that it had allocated 350.2 million kyats in humanitarian aid during February. Of this total, 183 million kyats were designated for emergency food assistance, benefiting over 190,000 refugees and displaced individuals. Additionally, 38 million kyats were allocated as emergency humanitarian aid for 196 fallen heroes
and 358 individuals injured in battles. A further 15.6 million jobs were disbursed as emergency humanitarian assistance for employees participating in the civil disobedience movement (CDM), while 2.6 million jobs were earmarked for political prisoners and their families. The ministry also noted that 111 million jobs were allocated for general humanitarian aid purposes, demonstrating the National Unity Government's commitment to providing essential support to those in need during challenging times. Ministry of Defense, NUG forces successfully defeat enemy troops in Dagaung Township. The Defense Ministry of the National Unity Government reported a successful raid on enemy troops in Dagaung Township, resulting in the significant casualties for the Terrorist Military Council. On March 12, the People's Defense Forces captured Terrorist Military Council bases in Dagaung Town and Lepangong village, located in Mandalay region. The operation proved highly effective, with 14 enemy soldiers killed and 4 captured as prisoners of war, in addition to the human toll on the enemy forces. 18 various weapons and ammunition were seized. However, the operation was not without its own sacrifices, as 1 soldier from the People's Defense Forces gave their life in the line of duty, while 11 others sustained injuries during the intense battle. NUG defense officials hold strategic talks amidst ongoing conflict. The Ministry of Defense revealed on March 15 that high-level discussions were held between Union Ministers and Deputy Minister of Defense officials and key NUG leaders to address the current military landscape. Union Minister of Defense Uyimon conferred with acting President Walashila, while Deputy Minister of Defense Nai Gangyue met with Prime Minister Ma Wen-Kaidan. The talk centers on the prevailing military situation, emphasizing collaborations with ethnic armed groups in various conflict zones. Specifically, discussions revolved around ongoing engagement with the Karen National Liberation Army (KNLA) in Kayin State, joint operations with the Kachin Independence Army (KIA) in Kachin State, and coordinated efforts with the Karenni National Defense Force (KNDF) in Karenni State. These strategic dialogues underscore the NUG commitment to working closely with ethnic allies to address regional security challenges. Ministry of Human Rights, NUG Minister advocates for human rights action at the UN on March 11. The National Unity Government disclosed that Wu Ao-myomin, the Union Minister for Human Rights, delivered a comprehensive briefing on Myanmar's human rights situation to international diplomats and ambassadors at the United Nations Politis Nations on March 8. Alongside international demands. During the presentation, Minister Wu Ao-myomin highlighted the grave human rights violations perpetrated by the terrorist Myanmar Military Council, emphasizing the collaborations of ethnic organizations and democratic forces in safeguarding territorial sovereignty, civil administrations, and law enforcement processes. The minister underscored key international actions to address the crisis, urging concerted efforts to impose targeted sanctions on arms and financial support to the terrorist Myanmar Military Council. He called for financial and technical assistance to the National Unity Government and ethnic organizations, as well as direct humanitarian aid to affected population. Additionally, Minister Wu Ao-myomin urged sustained pressures on terrorist Myanmar Military Council to comply with Security Council Resolution number 2669, while rejecting their attempts to gain legitimacy. He called upon the Human Rights Council to draft a report on the UN agency activities in Myanmar to enhance accountability for the human rights situations in the country. Ministry of Home Affairs and Immigration, NUG reports 17 military council casualties amid ongoing defensive war. In accordance with the inherent right to self-defense amidst relentless operations by the terrorist military council, the People's Defensive War proceeds. The Ministry of Home Affairs and Immigration of the National Unity Government disclosed on March 14 that 17 members of the military councils were killed and 22 were injured in a single day on March 13, reflecting the ongoing clashes against the oppressive regime. Ministry of Health, NUG mourns loss of medical officers in Sagai region. The Ministry of Health of the National Unity Government issued a condolence message on March 9, honoring U Phyo Sohin, also known as Dasa, and medical officers in the Shwebo PDF Battalion. U Phyo Sohin, aged 27, bravely served in the number 25 PDF Battalion of Shwebo District.
Tragically, he was ambushed and killed by the terrorist military council army in Desert Township, Sagai region on February 25. His courageous sacrifice for the Spring Revolutions will be remembered as he gave his life in service to his country and fellow citizens. Ministry of Foreign Affairs, Myanmar's UN ambassador raises concerns over global response to terrorist conflicts. Myanmar's permanent representative to the United Nations, Ujo Moton, voiced concern over the global community's lack of attention to terrorist conflicts, which he argued is causing significant harm to communities worldwide and jeopardizing their future. Speaking at an open-door meeting titled Promoting Conflict Prevention, Empowering All Actions including Women and Youth at the United Nations Security Council on March 13, Ujo Moton questioned the United Nations' role in saving lives, particularly in Myanmar. What is the United Nations to save people's life? Ujo Moton emphasized, expressing the frustrations of the Burmese people with the UN's perceived inaction. He underscored the urgencies of the situations in Myanmar following the military coup, urging the Security Council to take effective measures to prevent further loss of innocent life, highlighting the Security Council's responsibility and authority in resolving law violations. Ujo Moton criticized its apparent reluctance or inability to address such issues effectively. He lamented the weakening of the rule of law at both domestic and international levels, emphasizing the disregard for fundamental principles outlined in the United Nations Charter and the violations of international humanitarian laws. Military Affairs Summary, second week of March 2024. During the second week of March 2024, a series of offensives led by the Kachin Independence Army KIA continued to escalate in the Kachin region, accompanied by military attacks in Kayin and Sagai region. Under this heightened military pressure, the terrorist Myanmar Military Council, facing member shortages, resorted to forcibly recruiting new soldiers in Yangon. In Kachin State, key Myanmar Military Council installations faced relentless attacks, including those near the KIA headquarters in Lizer, along the Waimau-Bomo Road in the Pagan region, notably the Myanmar Military Council, Bonrabun Camp, near Liza Fair, signaling significant territorial gains for the KIA. Simultaneously, the People Defense Forces and coalition troops laid siege to Kani town in Sagai region, though they withdrew after a 10-day standoff. This event underscored the warning control of the Myanmar Military Council, even in the strategic area like Kani, near the Northwestern Military Headquarters in Mongyar. Further south, the KIA, Argan Army, People Defense Army and ABSDF intensified their assault on the Tijai, a vital communication hub in Iber Sagai province, reflecting coordinated military actions across Upper Myanmar. Alongside the ongoing operations in Upper Myanmar, the Karen National Liberation Army KNLA has been making significant advances by capturing major military bases in the southern regions of the country. Notably, the KNLA successfully seized control of the Chaindo strategic military base located in the State Brigade area. During this operation, the KNLA, along with joint forces, secure a considerable catch of weaponry, including 120mm, 80mm and 60mm mortar, as well as taking prisoners of war. Furthermore, Palu, situated in Kokrik Township, fell into the hands of the KNA forces, resulting in the seizures of more than 20,000 pieces of weaponry, including large and small arms, along with ammunition. Concurrently, targeted attacks on Myanmar Military Council's Air Force target have been carried out. In one instance, an urban guerrilla group burned the Air Force officers housing gate in Insing Township, Yangon. Additionally, the Mountain Night Civilian Defense Force orchestrated an attack on the Taungu Air Force, organized by the Brave Warriors for Myanmar group, launching 5 107mm short-range missiles. As a result, 3 of these missiles successfully struck enemy Air Force targets. Let's see what do we have for our weekly roundup news in coming week. Thanks for watching PVTV International. Long term lunar chingo, Yenu to die to it. A cargo payment, kitty, digital, P2 The market appear US dollar, Singapore dollar, Pine Patrick over NMP,
နှစ်စဉ်အတူရရှိနိုင်တဲ့ဘဏ်ကမ္ဘာရွှေစည်းကွက်တွေအတိုင်းရွှေစုမယ်မြန်မာနိုင်ငံအတွက်ပထမဆုံးသောငွေကြေးစနစ်စုံလင်တဲ့ Spring Development Bank အကောင့်တစ်ခုရှိထားရုံနဲ့ဘဏ်ဝင်ဆောင်မှုများကိုလက်တကမ်းမှာပဲ web application ကတစ်ဆင့်စိတ်ကြိုက်စီမံအသုံးပြုချင်ပါသလားငွေသွင်းငွေထုတ်ဖို့နိုင်ငံအနှံ့မှာခန့်အပ်ထားတဲ့ relationship manager များကိုဆက်သွယ်နိုင်တဲ့အပြင် crypto ငွေကြေး USDT နဲ့တိုက်ရိုက်ငွေဖက်နိုင်ပါပြီအခုချက်ချင်းပဲနွေဦးဘဏ်အကောင့်ဖွင့်ဖို့စီးရင်ပေးထားလိုက်ပါတော့နော်PVTV ရဲ့အပတ်စဉ်တင်ဆက်ပေးနေကြသတင်းလားကျင်းလားအစီအစဉ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီအစီအစဉ်ကနေပြီးတော့မိဘပြည်သူများအလိမ်အညာမခံရအောင်လို့လူမှုမီဒီယာတွေပေါ်ကလှုပ်ကြံထားတဲ့အကြောင်းအရာမှားတွေကိုဖော်ထုတ်တင်ဆက်ပေးနေတာပါဒီတစ်ပတ်တင်ဆက်ပေးမယ့်အကြောင်းအရာမှားတွေကတော့ရေးတဝဲအမတ်ရှစ်ပြည်တော်စုလမ်းမကြီးမှာ PDF တွေကစက်ကြေးကောက်နေတယ်ဆိုတဲ့ကျင်းကော်ပိုရာစစ်ကြောင်းကတင်ကန်းညီနောင်ကစစ်ကောင်စီတပ်စခန်းကိုသိမ်းပိုက်ခဲ့တာကိုတိုက်ပွဲမရှိဘူးဆိုပြီးတော့ဖြတ်နေတဲ့လောက်ကျန်ထားတဲ့အကြောင်းအရာမှာနဲ့ဒါဒီမွတ်စလင်ကျေးရွာမှာရခိုင်တပ်တော် AA ကမွတ်စလင်တွေကိုရဲဆက်တပ်ဖြတ်ခဲ့တယ်ဆိုတဲ့အကြောင်းအရာမှားတွေပါပဲပြည်သူ့ကာကွယ်ရေးတပ်မတော်နဲ့မဟာမိတ်ပူးပေါင်းတပ်တွေကတော့နယ်မြေစိုးမိုးမှုတွေနဲ့အတူစိုးမိုးနယ်မြေတွေမှာပြည်သူတွေလုံခြုံရေးရယူပေးတဲ့လုပ်ငန်းစဉ်တွေကိုဖော်ဆောင်နေပါတယ်။အဲ့လိုအခြေအနေတွေကိုစစ်ကောင်စီ lobby ကဖုံးကွယ်ပြီးတော့မဟုတ်မမှန်တဲ့သတင်းတွေကိုရေးသားပြီးတော့ပြည်သူတွေကိုကျင်းထည့်ဖို့ကြိုးစားနေပါတယ်။အခုလည်းပဲစစ်ကောင်စီ lobby Snow Queen Telegram Channel ကနေပြီးတော့သတင်းမှားအကြောင်းအရာတစ်ခုကိုရေးပြီးတော့တင်ထားပါတယ်။အဲ့ဒါကတော့သတင်းဓာတ်တိုင်းနဲ့မွန်ပြည်နယ်အဆက်ရေးတဝဲအမတ်ရှစ်ပြည်တော်စုလမ်းမကြီးမှာPDF တွေကစက်ကြေးကောက်နေတယ်ဆိုပြီးတော့ရေးသားဖြန့်ချီနေတာပါအဲ့ဒီ post ကိုတော့အယောက်ပေါင်း168ယောက်က like လုပ်ထားပါတယ်14ယောက်က comment ပေးထားတာကိုတွေ့ရပြီးတော့ viewer ကတော့13000ရှိတာကိုတွေ့ရပါတယ်အကြောင်းအရာကိုစစ်စစ်ကြည့်လိုက်တဲ့အခါမှာတော့လွဲမှားနေတာပါလွတ်လပ်ပြီးတော့ယုံကြည်စိတ်ချရတဲ့သတင်းဌာနတွေမှာရေးတဝဲလမ်းပိုင်းမှာတော်လှန်ရေးတပ်ပေါင်းစုကစစ်ကောင်စီရဲ့ဆက်သွယ်ရေးနဲ့ထောက်ဖို့လမ်းကြောင်းတွေဖြတ်တောက်နိုင်ဖို့နယ်မြေစိုးမိုးရေးဆောင်ရွက်နေတာဖြစ်တယ်လို့ရေးသားဖော်ပြခဲ့ကြတာပါအဲ့လိုနယ်မြေစိုးမိုးရေးလှုပ်ဆောင်နေစဉ်မှာပဲအကြမ်းဖက်စစ်တပ်ရဲ့မလွဲတောင်ဂိတ်ကစစ်ကောင်စီတပ်သားတွေကဂိတ်စခန်းကိုပိတ်ပြီးတော့ထွက်ပြေးသွားတယ်ဆိုပြီးတော့ဖော်ပြခဲ့ပါတယ်နာမည်ကျော်ကော်ဘရာစစ်ကြောင်းကတော့မလ15ရက်မှာစစ်ကောင်စီရဲ့သင်္ကန်းညီနောင်ခမာယ356ကိုတိုက်ခိုက်နိုင်ခဲ့ပါတယ်။အဲ့ဒါကိုစစ်ကောင်စီ lobby စောဘမောင် Telegram Channel ကနေပြီးတော့သင်္ကန်းညီနောင်မှာတိုက်ပွဲတွေမရှိဘူးဆိုတာနဲ့ကော်ဘရာစစ်ကြောင်းကထုတ်ပြန်ထားတဲ့ဓာတ်ပုံတွေကပုံဟောင်းတွေသာဖြစ်တယ်ဆိုပြီးတော့ကျင်းထည့်နေပါတယ်။အဲ့ဒီ post ကိုတော့83ယောက်က like လုပ်ထားတာကိုတွေ့ရပြီးတော့3000နဲ့9300ကကြည့်ရှုတာကိုတွေ့ရပါတယ်။အကြောင်းအရာကိုစစ်စစ်ကြည့်လိုက်တဲ့အခါမှာတော့လွတ်လပ်ပြီးတော့ယုံကြည်စိတ်ချရတဲ့သတင်းဌာနတွေမှာကဒေါ်လာရေးပူပေါင်းတပ်တွေကမြဝတီမြို့နယ်တင်ကန်းညီနောင်အခြေစိုက်ခမာယ356တပ်ရင်းကိုမလ15ရက်ညနေ3နာရီမှာစတင်တိုက်ခိုက်ခဲ့ပြီးတော့ည9နာရီမှာစကန်တစ်ခုလုံးကိုအပိသက်သိမ်းပိုက်နိုင်ခဲ့တယ်လို့ဖော်ပြခဲ့တာပါစခန်းသိမ်းတိုက်ပွဲအတွင်းမှာစစ်ကောင်စီတပ်က12ဦးသေပြီးတော့လက်နက်10လက်အပါအဝင်ခဲယမ်းအမြောက်အများသိမ်းဆီးရမိခဲ့တယ်ဆိုပြီးတော့ဖော်ပြခဲ့ကြပါတယ်။အဲဒီလိုစခန်းသိမ်းပိုက်ခံခဲ့ရတာကိုစစ်ကောင်စီ lobby တွေကတော့မဟုတ်ဘူးဆိုပြီးတော့သတင်းမှားတွေနဲ့ပြည်သူတွေကိုကျင်းထည့်နေပါတယ်။နောက်ဆုံးတစ်ခုကတော့စစ်ကောင်စီ lobby မှိုင်းဝေ Telegram Channel ကနေပြီးတော့သတင်းမှားတစ်ခုကိုရေးတင်ပြီးတော့ပြည်သူတွေကိုကျင်းထည့်ထားပါတယ်။အဲ့ဒါကတော့ရခိုင်ပြည်နယ်မင်းပြားမြို့နယ်ဒါတီမွတ်စလင်ကျေးရွာမှာရခိုင်တပ်တော် AA ကမွတ်စလင်တွေကိုရဲဆက်တပ်ဖြတ်ခဲ့တယ်ဆိုပြီးတော့ရေးသားဖြန့်ချိနေတာပါ။အဲ့ဒီ post ကိုတော့389ယောက်က like လုပ်ထားပါတယ်။ viewer ကတော့32,300ရှိတာကိုတွေ့ရပါတယ်။အကြောင်းအရာကိုစစ်စစ်ကြည့်လိုက်တဲ့အခါမှာတော့ထုံးစံတိုင်းပဲလွဲမှားနေတာကိုတွေ့ရပါတယ်
လွတ်လပ်ပြီးတော့ယုံကြည်စိတ်ချရတဲ့သတင်းဌာနတွေမှာဒါတီမွတ်စလင်ကျေးရွာကိုစစ်ကောင်စီကဒိုက်လီရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့တာကြောင့်အယက်သားမွတ်စလင်တွေတေဆုံးပြီးတော့တန်ရာရခဲ့တယ်ဆိုပြီးတော့ဖော်ပြခဲ့ကြတာပါဒါအပြင်ရခိုင်တပ်တော် AA ကလည်းဘုံကျဲမှုကြောင့်ပျက်စီးခဲ့ရတဲ့အခြေအနေတွေနဲ့တေဆုံးတန်ရာရတဲ့စည်ရင်းတွေကိုအတိအကျထုတ်ပြန်ထားတာကိုလည်းတွေ့ရပါတယ်စစ်ကောင်စီ lobby တွေကတော့စစ်ကောင်စီရဲ့စစ်ရာဇဝတ်မှုတွေကိုဖုံးကွယ်ပေးပြီးတော့ဒေါ်လာရေးအဖွဲ့တွေတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေကပဲလုံနေတယောက်နဲ့ပြည်သူတွေကိုသတင်းမှားတွေနဲ့ကျင်းထည့်နေကြတာပါပဲပြည်သူတွေအနေနဲ့အခုလိုမျိုးသတင်းမှားတွေကိုတတိထားရှောင်ကျဉ်နိုင်ကြဖို့ရန်အတွက်ကျွန်တော်တို့ရဲ့သတင်းလားကျင်းလားအစီအစဉ်ကိုအပတ်စဉ်စောင့်မျှော်ကြည့်ရှုပေးကြပါအောင်ရှင်ဒီအချိန်ဟာသမိုင်းသိရင်နေချင်မို့ငါတို့လည်းပါဝင်ကူညီကြဖို့နိုင်ရဝထမ်းရင်တို့ကူပါစို့ညီမြသောနိုင်ငံတူတည်ကြစို့အမြင့်ကြီးပင်တဲ့သူဝင်းများလိုက်ပေါ်လေတို့အလုံးသားတွေအမြင့်ကြီးပင်တဲ့သူဝင်းများလိုက်ပေါ်လေယုံကြည်ရအလုံးသားတို့နဲ့
အာနာရှင်ကြောက်တဲ့ silent အတန်တွေပြိုင်သူတိတ်လို့အလံတွေတော့မလိမ့်မိကြစေနဲ့လူသူကင်းမဲ့တဲ့လမ်းပြက်လူသူကင်းမဲ့တဲ့မြို့ပြက်လူသူကင်းမဲ့တဲ့ရွာပြက်နာကြီးချက်တွေပုံဖော်လို့ငါတို့ညီညွတ်ကြောင်းပြကြတိတ်ဆိတ်ချင်းတွေဟာအကျယ်လောင်ဆုံးလွန်ပြန်လို့တော်လန်မီးတွေတဟုံဟုံတောက်လောင်ကြငါတို့ရဲ့တာဝန်သိစိတ်နဲ့ငါတို့တွေတော်လန်ကြတနေ့တော့တိတ်ဆိတ်ချင်းကနေကျယ်လောင်တဲ့တော်လန်စိတ်တွေမွေးမြူကြဆုံးရှုံးခဲ့ရတဲ့ရဲဘော်တွေဆုံးရှုံးခဲ့ရတဲ့လွတ်လပ်ခွင့်တွေဆုံးရှုံးခဲ့ရတဲ့မျော်လင့်ချက်တွေညီညွတ်ချင်းနဲ့ပြန်လဲသိမ့်ပိုက်ကြငါတို့မြို့ငါတို့ရွာငါတို့လမ်းငါတို့အချောင်းငါတို့ဆေးရုံငါတို့ပြန်လဲသိမ့်ပိုက်ဖို့ငါတို့တွေညီညွတ်ပြလို့ဒီနေ့တော့အတန်တိတ်ပြီးအချိန်ပြည့်ရင်တော့ပြန်ဆူကြတာပေါ့ဟုတ်စနေဒီနေ့အတွက် PVTV ရဲ့ထုတ်လွှင့်တင်ဆက်မှုအစီအစဉ်ပြီးဆုံးပြီဖြစ်ပါတယ်။မြန်မာနိုင်ငံသူနိုင်ငံသားအားလုံးကိုစိတ်နှပါလုံခြုံအေးချမ်းကြပါစေလို့ PVTV အဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်ရှင်။ PVTV ရဲ့တော်လှန်ရေးဆိုင်ရာအစီအစဉ်ကောင်းတွေကို PVTV ရဲ့ YouTube Channel, Facebook Page နဲ့ Website တို့ကနေနေ့စဉ်ထုတ်လွှင့်တင်ဆက်လျက်ရှိသလို Mizzima နဲ့ DTV တို့ရဲ့ Satellite Channel တွေမှာလည်းကြည့်ရှုနိုင်ပြီဖြစ်ပါတယ်။ PVTV ရဲ့ YouTube Channel ဖြစ်တဲ့ youtube.com/c/pvtv မြန်မာကိုပြည်သူတွေကြည့်ရှုရာနဲ့ရရှိတဲ့ငွေတွေနဲ့တော်လှန်ရေးမှာမြင့်မြတ်စွာအသက်ပေးခဲ့ကြတဲ့ຫນွေဦးသူရဲကောင်းတွေရဲ့ကြံရည်သူမိသားစုတွေကိုထောက်ပံ့မှုတစုံတရာပြုလုပ်ပေးနိုင်ဖို့ရည်ရွယ်ပြီးတော့ဒုຫນွေဦးသူရဲကောင်းအတွက်ငွေတိုက်စာချုပ်ကိုတစ်လလင်3ဦးစာဝယ်ယူပေးလျက်ရှိနေပါတယ်။ Don't know to a gun yet, Giant to Midazu. Payma Kuni, Sound Shop, Maroma Tower, she, can you Janet do that Lucian in LA? Facebook.com/Our Springs Hero Facebook page can percent. Such a way you know, but in the I like by